3 weeks later. တော့ဆိုင်လေငါစပြီးကြော်ညာပြီးပါအောင်ဗျာတဲ့ ဟောမလေးဟိုအမောက်လေးလာချုပ်စင်းလေးဒီလားမပြီးသေးလို့အမောက်တစ်ချက်လောက်ခုပြီးတော့လုပ်ပေးပါလားမလေး အမကမအားသေးလို့ဗျာနော် မဟုတ်ဘူးမောင်လေးအမစင်းရကြိုက်တော့မှနည်းနည်းလေးပဲပြင်စီရ ကျွန်တော်လည်းဂျီယာတွေကစင်းရင်းတွေကမပြီးသေးဘူးကျွန်တော်ဂျာကြီးလိုက်ရင်ဒါတွေလည်းအပ်ပြီးတော့မမအခုမလုံနိုင်သေးဘူးမရေနော် ဟုတ်ပြီဟုတ်ပြီ ညီလေးဒီကိုခဏလာခဲ့အောင်ညီလေး ဟုတ်လားဗျဟုတ်ကဲ့ကိုဘာခိုင်းမို့လဲမသိဗျ အေးကိုဒီနေ့ဟိုဟာလေးဗီဒီယိုလေး edit လေးပြီးအောင်လေးလုပ်ပေးပါလားကိုဒီနေ့ပြီးအောင်လုပ်ရမှာလို့ ဟုတ်ကိုကျွန်တော်လည်းဒီအပြင်မှာလုပ်ငန်းရှင်လူနဲ့ချိန်နေတာကိုသူเนี่ยကျွန်တော်ဒီ2နာရီခွဲလောက်ချိန်တာဆိုတော့ကျွန်တော်သွားမှရမှာမလို့ဘူးเนาะကိုယ့်အကူပဲပြီးအောင်လုပ်ရကိုเนาะ အေးပါကွာ အမလေးတော့အမလေး sorry ဆောင်းလေလူတရားလုံးလာနေမမြင်ဘူးလား sorry ကျွန်တော်ဒီဘက်ဟိုလုပ်ငန်းရှင်တွေနဲ့ချိန်တာလို့ sorry ပါเนาะပါ ဟိုဒီကောင်လေးတော်တော်အလုပ်တွေကြိုးစားနေရပဲဒီရက်ပိုင်းဂျာကြီးလာနေပြီဆိုတော့ငါဟိုကောင်လေးအကြောင်းတွားပြီးချော်ရမယ် ဂျိုင်းဂျိုင်းတော့ခံမယ်နော်ပြောရလေးရှိလို့အေးထိုင်ဂျိုင်းကိုပြောအောင်မယ်ဂျိုင်းခန့်ထားရလေဟိုတလောကအစ်စ်ဝန်နှန်းကောင်ကြီးကလေအဆောင်ကတော့လေဟုတ်မလို့လို့နဲ့တိလာဂျိုင်းနောက်ပိုင်းကျလေခိုင်းရင်လည်းအလုံးရှုပ်တာလို့ဘာလို့နဲ့တိလာဒီနေ့ဆိုလောက်သွားတဲ့ချိုးကလေဘာချိုးမှန်းလည်းမသိဘူးဂျိုင်းရဲ့မအားကြောင်တွေခရက်တွေထားပြီးတော့ညီမကိုလောက်သွားတာတိလာဟာအဲ့ကောင်လေးကအဲ့လိုမျိုးထီတော့မှဒီကဝန်နှန်းတွေကိုပညာတတ်နေပြီလားအေးတွေ့မယ်ငါပညာနဲ့ကိုပြပေးရမယ်ဒီကောင်လေးကိုဟုတ်တယ်ဂျာကြီးရဲ့ဂျာကြီးပြောင်းလို့လေတမီးကလာပြောပြပြရနော်တမျိုးတော့မထင်နဲ့ဂျာကြီးဒီလားဂျာကြီးပြန်လာဆိုလေကော်ဖီလေးတောက်အောင်မလားတမီးဖြောက်ပြီးမယ်လေအေးပါညီမလေးရဲ့တော့ပါပြီမတောက်တော့ပါဘူးမအပြင်ကနေပြီးတော့မီတင်ထိုင်ပြီးတော့လေကော်ဖီလေးတောက်လာပြီဆိုတော့ကျေးဇူးပဲနော်ဟုတ်မအဲ့ဒါနိုင်တော့လိုက်မယ်နော် ဖူးမော်လိုက်ရဦးလေဖူးမော်လိုက်မြန်လည်းပူးတာကွာ ဟဲ့ကောင်လေး ညာ